Hi, BB Family, မိသားစုတွေအားလုံးပဲမင်္ဂလာနေ့လည်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့စက်တင်ဘာလ17ရက်နေ့လည်ခင်တစ်ဖြတ်အနေနဲ့ပေါ့နော်ကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ဟုတ်ကဲ့ပထမအုပ်ဆုံးသတင်းအနေနဲ့ပေါ့နော်တကယ်ပဲသတင်းကောင်းလေးပေါ့နော်ပြည်ဦးလီမြို့သေးတိုက်ပွဲစတင်တော့ပြီဖြစ်ပြီးတဲ့စစ်ကောင်စီတပ်အတိုင်းဝဲများဒီနိုင်ပူပေါင်းပါဝင်ရဲ့မြို့ခံပကဖားတွေကသတိပေးလိုက်တယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်အဲ့တော့ပြည်ဦးလီကိုတိုက်ဖို့ပကဖားတွေကပေါ့နော်စပြီးတော့စာထုတ်လိုက်ပြီဖြစ်ပါတယ်နော်ဟုတ်ကဲ့နောက်တဲ့သတင်းတစ်ပုဒ်ကတော့เนาะကယင်ဒီပြည်ထဲထဲမှာဟိုတနေ့ကဆက်ကဆက်လေးနဲ့ဘုံကျဲလို့မိသားစု6ယောက်တခါတည်းပေါ့နော်တစားစီတည်ဆုံသွားတဲ့အဖြစ်ဆိုးကိုပေါ့နော်ဒီဘုံကြီးမျိုးစစ်ကိုလည်းတွားရောက်ပြီးမတိုင်းယူထားတဲ့ဗီဒီယိုဖိုင်လေးကျွန်တော်တို့ကြည့်ကြည့်ရအောင်เนาะညီမင်းကတော့ပြီးခဲ့တဲ့9ရက်ခန့်စက်တင်ဘာ9ရက်ည9:15လောက်မှာစစ်ချုံဖက်စစ်အကြမ်းဖက်လီတက်ကပေါင်900ဘုံနှလုံးနဲ့ဒီပိုင်းနဲ့တည်းကျဲချခြင်းခံရတဲ့ကျွန်တော်တို့စာတင်ကြောင်းကြီးတကြောင်းရဲ့ညီမင်းဖြစ်ပါတယ်အတင်းကြောင်ဆိုတာဆစ်ဆောင်ပြည်သူတွေဆစ်ဆောင်ကလေးတွေစာတင်တဲ့ကြောင်ဖြစ်ပါတယ်ဒီကြောင်ဆိုရင်ကျွန်တော်မကြာခဏပြပွင့်ရင်ပြောလာစဉ်ကျွန်တော်ကလေးတွေအတွက်စာရင်အနည်းဆုံး20ပေါ့ကျွန်တော်လာလာပြီးပြပို့နေတဲ့ကြောင်လည်းဖြစ်ပါတယ်ဒါကလေးပေါင်း800ကျော်ပညာတင်ကြားနေကြတာကလေး800ကျော်နော်ဒီမြန်တိုင်းသားကလေးလေးတွေရဲ့ပညာတင်ကြားရတဲ့ဘဝသူရဲ့နေထိုင်မှုလူနေမှုအခြေအနေကတော့လက်ရှိမြင်နေရတဲ့အတိုင်းပါပဲဆစ်ဖြစ်နေတော့တော်လိုင်းကြီးနေမြေဆစ်ဖြစ်နေတော့မြို့ကြီးတွေတော်တော်များများမှာသူတို့နေခွင့်နေလို့မရပါဘူးအဲဆိုတော့ဖက်စစ်ချမ်းဖက်တက်တွေကနီးစက်တဲ့နေရာတွေမှာပြစ်ခတ်တယ်ဖမ်းဆီးတယ်တပ်ဖြတ်တယ်နောက်တစ်ခါပြည်သူတွေနေတဲ့အိမ်တွေမှာမိုင်းတွေလိုက်ထောင်ထားတယ်နောက်မထင်သူတို့ရဲ့ဒီနောက်ဆုံးကြံရှိတဲ့စစ်စခန်းတွေရဲ့လက်နက်ကြီးတွေနဲ့ပြစ်တယ်နောက်လေကြောင်းဆိုတဲ့တိုက်လင်းနေနေရာလဲအချိန်မရွေးနေရာမျိုးလိုက်ပြီးတော့မျိုးပြတွေကိုဘုံလိုက်ကျဲတယ်သူတို့ကဒီလိုစစ်ဆောင်စခန်းတွေမှာဖြစ်တယ်လို့ဆောက်ရင်းနဲ့သူတို့သားသမီးတွေကိုသူတို့သားသမီးဆိုတာနိုင်ငံတော်ရဲ့သားသမီးအနာဂတ်ခေါင်းဆောင်လောင်းနေပါသူတို့သားသမီးတွေကိုပညာသင်ဖို့အတွက်ကိုတကယ်ပေးဆက်ဆွံ့လို့တဲ့စီဗီယန်ဆရာဆရာမတွေမုံမြတ်တဲ့ပညာရေးဒီကူဒီတိုင်းပြည်ကြီးဆောက်ရေးအတွက်ကိုပညာရေးလုံအားပေးမဲ့ဆရာဆရာမတွေကဟောဒီကလေးတွေကိုဒီလိုလူနေမှုဘဝပုံစံကြားထဲမှာပဲပညာသင်ပေးနေကြတာကျွန်တော်ကိုယ်တိုင်ကျောင်းတွေအများကြီးကိုဒီဒေသမှာရောက်ခဲ့ပါတယ်ရောက်တဲ့အခါမှာဒီကျောင်းမှာသင်ကြားနေတဲ့ပညာရေးစနစ်ဟာအတူကြီးကိုကျင့်နဲ့အားရဂုံယူပွဲအားကောင်းလောက်အောင်လူဆန်တဲ့နှလုံးသားတွေရှိဖို့ဖက်ဒရယ်ပြည်ထောင်စုနိုင်ငံတော်တည်ကိုတည်ဆောက်တဲ့အခါမှာခေါင်းဆောင်ခေါင်းဆောင်လောင်းနေအဖြစ်တကယ် educated ဖြစ်ဖို့တင်ကြားပေးနေတာတွေ့ရပါတယ်ခင်ဗျာဆင်းမြင့်ပညာရေးစနစ်တွေကိုတင်ကြားပေးတာပါဘလောက်ခက်ခဲရှိရှိကျောင်းသားတွေကိုမိုးလုံးကြီးအစအချုပ်ထဲချုပ်ပညာကွန်ပျူတာစာစီစာရိုက်စာဖတ်ခန့်နောက်တစ်ခါတမူဝမ်းကျောင်းပညာတကယ်ကိုပဲနားလည်အောင်လို့ရှင်းပြပြီးတင်ပေးနေတဲ့ပညာရေးဆရာဆရာမတွေဖြစ်ပါတယ်ဒီလိုမျိုးရိုးရိုးသားသားနဲ့မြည်သည့်စစ်ဖက်မြည်သည့်လက်နက်ကင်မှုကိုမှအောင်ပတ်သက်ခြင်းမရှိတဲ့ဒီလိုနေရာကိုမှဒါအခုဒီတစ်ချိန်မဟုတ်ပါဘူးလုံးရဲ့လအနေငယ်တုန်းကလည်းမလန်းမကန်းနေရာမှာတစ်ခါထပ်ကျဲပြီးပါပြီ။ဒီအဆောင်တော့မကြခဲ့ဘူး။တော်တော်ဒီနားနဲ့လက်နိုင်3-4တိုင်လောက်3တိုင်လောက်အကွာမှာတောင်ကုန်းပေါ်ကိုသူကျဲပြီးပါပြီ။အခုတစ်ခါထပ်ကျဲတယ်။ဒါမြင်ဝင်နေ။ကျွန်တော်ကြည့်ပြီးတော့ကျဲတဲ့ဖြစ်စဉ်မှာရှိနေတဲ့ចောင်းသားចောင်းသူတွေကိုသူတို့ရဲ့ခံစားချက်လေးကျွန်တော်မြင်မြန်ပြီးပြပြပေးပါမယ်။ကျေနော်မဟုတ်အောင်ကျေသွားနော်တော်တော်ပြင်းပြင်းနေပုံပဲ။ဟော900ဘုံလို့ပြောနော်။ဒါပြာမိသားစု6ယောက်ဒီမှာအိတ်တယ်ဗော။ဟာအိတ်တယ်။မိသားစုကဒီ6ယောက်ဒီမှာအိတ်တယ်အိတ်တယ်ဘုံဆောင်ဒီမှာကြာတယ်ဒါသူတို့ရဲ့တဲလေးဗော။တဲသေးကြသူကဘုံကုန်ချင်းလေးလှုပ်ပြီးတော့အောက်မှာဝင်အိတ်နေကြတာဗာ။သူတို့ဒီခုနာမည်ခုံဆဲနေရမှာကျဲတဲ့တရင်ကြားပြီးတော့သူတို့မိသားစုကဒီဘုံခုချင်းနေတဲ့မှာအိတ်ကြတာပါတဲ့အိတ်တော့သူတို့အိတ်နေတဲ့ဘုံခုချင်းတဲ့တဲ့ကိုဒီပေါင်900ဘုံကြီးကကြတော့ဒီ9နှစ်10နှစ်ရသူတို့သားလေးတယောက်ကတော့ဝင်းထွက်သွားတယ်ဒီဘက်ကိုပြတ်ထွက်သွားသူတို့အမေကတော့ဘောင်းကောင်းတက်ပြီးတော့ချင်းပြေလောသွားတယ်အားလုံးတော့ဒီမှာ5ယောက်6ယောက်6ယောက်6ယောက်ပြေလောကြဆုံးသွားခဲ့တာဒါနောက်သူတို့လက်ရှိဖြစ်စဉ်မှာဘလို့ဘုံအချိန်ပြင်းလဲဆိုတော့ပတ်ဝန်းကျင်တစ်ခွင်လုံးအကုန်လုံးပျက်စီးသွားတာပဲကြည့်။ဘုံကြီးရတဲ့ဘုံကြီးနဲ့ကျဲပါတယ်။ဆိုတော့ရသမီးတို့နောက်တက်နေတဲ့သမီးတို့ဆိုရင်သမီးအချိန်ကခေါင်းသားလေးမှရှိတော့ဒီညချင်းချတော့ခေါင်းသားလေးရှိတယ်။ဒီကဘုံကြီးကဘုံကြီးကဒီအဲ့ချာဗမ်အဲ့တခေါက်ဒီလာတာကမကျဲဘူးလားလို့ပြောတာ။ကျမဘာဘာထောက်လာသေးတယ်သူကအဲဒါခါကျမအေးကအေးအောက်ခောက်ရှင်နိုင်စင်းစင်ပါလို့ဆက်ရပြီးတော့ဆက်ရပြီးရပါတယ်သူကအ
ကျွန်တော်တော့ရရစာမရှိတော့ဘူးဆုံးပြတ်တဲ့ဟုတ်ပါဘူးအဲ့တော့ခလေးလေးတွေလားဘလို့ဒီစိုးစိုးရွားတိကတည်းရမယ်စဉ်းစားကြည့်ခင်းယူပြီးလို့အပင်ကြီးတောင်မှတက်ထွက်ပြီးတော့ဒွန်းထွက်သွားတဲ့အဖြစ်ကြီးနေဘုံကြီးရဲ့အဆန်ဒီတော့ဘာလဲအိမ်နေဆိုလဲအမိုးတွေပါဒါအကုန်လုံးဘာမှမရှိတော့ဘူးအကုန်လုံးတွန်းထွက်သွားတယ်နော်ဒါဆက်စစ်အကြမ်းဖက်ဆရာဇွဲကမင်းအောင်ရဲ့ဆက်စစ်လူတက်စ
ဖြစ်ပါတယ်ဒါနိုင်ငံတကာကခုလက်ရှိလူမျိုးတော်တပ်ဖြတ်မှုနဲ့တရားစွဲဆိုထားတဲ့အဖွဲ့အစည်းတွေနဲ့ဒါတိဖြစ်စဉ်မှတ်တမ်းတွေကိုတက်တဲ့ဖြစ်တင်သွင်းပြီးတော့ကဘာကြီးကမျက်စိမိတ်မနေကြပါနဲ့တရားပြင်းလက်နက်တွေနဲ့ဆရာနာရှင်စနစ်ကိုကျင့်သုံးပြီးတော့ရဲသားပြည်သူလူထုပေါ်မှာရဲရဲဆက်ဆက်တုံ့တင်နေတဲ့လူရိုင်းတို့ရဲ့အမိုင်းကိုလက်ရှိကျွန်တော်တို့ဒီရာစုတက်မှာ2024ခုနှစ်မှာကဘာကြီးကအရေးတကြီးပြုပြီးကဘာမှာနောက်ဘယ်တော့မှလူသားမဆန်သောရာစုမှုတွေမပေါ်ပေါက်လာအောင်အတူဝိုင်းဝန်းကာကွယ်နိုင်စွမ်းနေတည်ဆောက်ပေးကြပါလို့ဒီမှာနိုင်ငံစစ်မြေပြင်ဖက်စစ်တော့နဲ့တော့အနေဖြစ်အောင်ဘလောက်ပြင်းနေတဲ့ဘုံဖြစ်မလဲအောက်ကမြေသားအမာတော်တော်ခြိုက်သွားတယ်ဆိုတော့ဗျာကလေးတွေမှလည်းတည်တယ်ပညာသင်ကြားနေတဲ့ကျောင်းဆောင်မှလည်းတည်တယ်ဒါကိုအင်မတန်ကိုဖျားပြင်းတဲ့သူတို့တို့ဒုတိယအကြီးဆုံးလို့ပြောလို့ရတယ်ပေါင်ငန်းရလို့ယူဆတဲ့ဘုံကြီးတွေနဲ့ဒါပရိသတ်နှလုံးကျဲချတယ်ဆိုရကျောင်းသားကျောင်းသူ100ကျော်နဲ့ပါဝင်တဲ့မိသားစုတွေကွာရဲရဲဆက်ဆက်တပ်ဖြတ်ဖို့ကြိုးစားခဲ့တယ်ဆိုတဲ့ထင်ရှားတဲ့တည်ဖြစ်ပါတယ်ကျွန်တော်တို့ကမ္ဘာကြီးကျတဲ့နိုင်ငံတွေအနေနဲ့တရားဥပဒေစိုးမိုးဖို့စ조사နေရဆိုတော့ကုလသမဂ္ဂနဲ့လူ့ခွင့်ရေးကိုဆန်နှုန်းချင်းသတ်မှတ်ပြီးတော့လူ့ခွင့်ရေးကာကွယ်ဖို့စ조사နေရဆိုတော့အဖွဲ့အစည်းတွေအနေနဲ့အခုဒါဟာဖက်စစ်စစ်ဆုံးကျွန်တော်တို့မြန်မာနိုင်ငံကအထမအာဏာသိမ်းတဲ့မင်းအောင်လှိုင်ဦးဆောင်သောဖက်စစ်စစ်တပ်ရဲ့ရက်စက်ရုံးပါသောလူသားစာနာမှုမရှိသောစီရံသဝမှုမြောက်သောနော်ဟုတ်ကလေးသူငယ်နော်ကလေးသူငယ်တွေအပေါ်မှာကျူးလွန်သောစီရံသဝမှုတက်တည်တစ်ခုဖြစ်ကျွန်တော်တင်ပြပါမယ်။ဟုတ်ကဲ့ဒါကတော့ဘွေးနေမျိုးစဉ်ဗီဒီယိုဖြစ်ပါနော်။အဲ့တော့တကယ်အမှုဖြစ်တဲ့အခင်းဖြစ်တဲ့နေရာကိုသွားပြီးမှကိုရိုင်းဒီမှတ်တမ်းတွေသွားယူထားတာဖြစ်ပါတယ်။ဒါပြင်သူ့ရဲ့ဗီဒီယိုလည်းပေါ့နော်။သူ့ရဲ့ဒီ page မှာသွားပြီးအားပေးဖို့ကျွန်တော်ဒီကနေပြောလိုပါတယ်နော်။အဲ့တော့သူ့ page original video ပေါ့နော်။သွားပြီးအားပေးကြပါ။ YouTube မှာဆိုရင်လည်းနေမျိုးစဉ်ဆိုပြီးမှရှိပါတယ်နော်။အဲ့မှာသွားပြီးအားပေးလို့ရပါတယ်။
โอเคကျွန်တော်တို့အခုမှတက်လာတယ်ပေါ့နော်ခင်တိကသတင်းနှစ်ပုဒ်ကိုလည်းကျွန်တော်တစ်ချက်တော့သွားပြီးမှကြည့်လာနော်ရှမ်းပြည်နယ်မြောက်ပိုင်းလာရှုံမြို့ကအကြံဖက်စကောင်စီရဲ့ရမကတိုင်းစစ်ဌာနချုပ်ကနေဖမ်းဆီးရမိထားတဲ့ဒူဘုံမူကြီးအောင်သီဟဆွေဒူဘုံမူကြီးဝင်းဘုံနိုင်ဘုံမူတပ်ပိုင်းချုပ်ဦးအပါဝင်ဒူဘုံမူကြီးနဲ့ဘုံမူအရာရှိ53ဦးကို MNDAA ကကောင်းကောင်းမွန်မွန်ထိမ့်သိမ်းထားတယ်လို့ဗီဒီယိုနဲ့တကွတုတ်ပြန်ထားပါတယ်လာရှုံမြို့ကရမကတိုင်းစစ်ဌာနချုပ်ကို MNDAA နဲ့မဟာမိတ်ပူးပေါင်းတပ်တွေတိုက်ခိုက်သိမ်းပိုက်ခဲ့တဲ့အချိန်စကောင်စီတပ်ဖွဲ့ဝင်ဘုံဘူးကြီးအစင်ကနေအောက်ခြေအစင်စင်အရာရှိအများပြားကိုစစ်တုံးမန်းတွေအဖြစ်မဟာမိတ်တပ်တွေကဖမ်းဆီးရမိကြတာဖြစ်ပါလေ။လက်ရှိမှာတော့အဲဒီလိုဖမ်းဆီးရမိထားတဲ့ရမခတိုင်းစစ်ဌာနချုပ်ကဒူဘုံဘူးကြီးအောက်တီဟဆွေဒူဘုံဘူးကြီးဝင်းဘုံနိုင်ဘုံဘူးတပ်ပိုင်းကျော်ဦးဘုံဘူးကျော်နိုင်ဘုံဘူးနိုင်လင်းအပါဝင်အရာရှိစုစုပေါင်း53ဦးကို MNDAA ကကောင်းကောင်းမွန်မွန်နေထိုင်စားသောက်ခွင့်ပေးထားရုံနဲ့မကစေဝါကူတာမှုတွေအပြင်လက်ထိတ်ခတ်တာချုပ်နှောင်တာမြို့ကအစလုံးဝမလုပ်ဘဲသူတို့ရဲ့တကူရေးတုံးလိုအပ်တဲ့ပစ္စည်းတွေပါမကြံ MNDAA တက်ကဖြည့်ဆည်းပေးထားပြီးကောင်းကောင်းမွန်မွန်ထိမ့်သိမ့်ပေးထားတယ်လို့ MNDAA ဘက်ကနေဗီဒီယိုနဲ့တကွဖော်ပြထားပါတယ်လက်ရှိမှာလည်းအဲ့ဒီလိုစစ်ကောင်စီဘက်ကအရာရှိတွေကိုအခြေအနေတစ်ခုကြောင့်ထိမ့်သိမ့်ထားတာဖြစ်ပြီးများမကြမီမှာတော့လိုချင်ဖြစ်ချင်တဲ့အရာတွေရရှိလာလိမ့်မှာဖြစ်တယ်လို့လည်း MNDAA အရာရှိကဗီဒီယိုထဲမှာပြောဆိုထားပါသေးတယ်ပဲတစ်ဖက်မှာတော့ထိုင်းနိုင်ငံကနေစစ်ကောင်စီလက်ထက်ပြန်ပုတ်ခံရတဲ့လူငယ်28ဦးကိုအချက်ဖက်စစ်ကောင်စီတပ်ကအတင်းအဓမ္မစစ်မှုထမ်းခိုင်းတဲ့အချိန်လူငယ်တွေဟာအဆောင်စစ်သား2ဦးကိုလုံထွေတပ်ပုတ်ပြီးတာနဲ့တနက်နှစ်လက်ပါတဲလာပြီးတော့ထွက်ပြေးလွတ်မြောက်လာတယ်လို့ကရင်ဘာသာနဲ့ထုတ်ပြန်ထားတဲ့ကွယ်ကလူကနေတင်ဖော်ပြထားပါတယ်စတေမလာရှိအနေကပဲထိုင်းနိုင်ငံကနေမြန်မာဘက်ကိုပြန်ပုတ်ခံရတဲ့လူငယ်28ဦးကိုစစ်ကောင်စီတပ်ကချက်ချင်းပဲသူတို့ရဲ့တင်းနောက်တိုင်းဘလောက်မျိုးအခြေဆိုင်အမှတ်စနစ်တမ်းမြင့်လေးကျင့်ရေးကြောင်းတဲ့ကိုစစ်မှုထမ်းဖို့လှိန်နဲ့ခေါ်သွားတယ်ဆိုပါလေအဲ့ဒီအချိန်လူငယ်တွေဟာလှိန်ပေါ်မှာပါလာတဲ့အဆောင်စစ်သား2ဦးကိုလုံထွေတပ်ပုတ်ပြီးရေထဲကိုကန်ချပြီးတာနဲ့အဲ့ဒီစစ်သား2ဦးရဲ့တနက်နှစ်လက်ပါယူလာပြီးတော့ GNU တပ်မဟာလေးအဖွဲ့လေးစီမှာခိုလုံခဲ့ကြတယ်လို့သိရပါတယ်လက်ရှိမှာတော့အချက်ဖက်စစ်ကောင်စီဟာထိုင်းနိုင်ငံကနေပြန်ပုတ်ခံရတဲ့အမျိုးသားလူငယ်တွေကိုနေရက်ပေးမပြန်ပဲစစ်မှုထမ်းဖို့ဆိုပြီးသူတို့ရဲ့သဆိုင်ရတရင်တွေတက်ကိုခေါ်သွားကြတာတွေတောက်လျှောက်လုပ်နေတယ်လို့သိရပါတယ်ခင်ဗျ။ Okay ဒီတဲ့ကောင်းတဲ့သတင်းအရမရှိတော့เนาะတကယ်ပဲအားရစရာကောင်းလဲဒီသတင်းကိုပြောထားတယ်ဒီကိုစီရဲ့ပြီလို့ကျွန်တော်တစ်ချက်တော့ကြည့်အောင်เนาะရှိတဲ့သတင်းလင်းကြားလို့เนาะကျွန်တော်လည်းတော့ပြီးဝင်ညံ့တာဒီလိုတန်ရီကျော်စော့ People's Sprint ဖြစ်ပါတယ်အဲ့တော့လက်ရှိစစ်ကောင်စီကเนาะကျွန်တော်တို့စစ်မှုထမ်းဥပဒေကိုပြဋ္ဌာန်းပြီးအပတ်စဉ်1 2 3 4ဆိုပြီးတော့တင်တန်းတွေပေးနေတယ်အခု1 2 3ကိုတင်တန်းဆင်းပြီးတော့ရှင်းတန်းကိုပို့တဲ့အချိန်မှာနောက်ထပ်အပတ်စဉ်5ကိုပြန်လဲစတင်မှုလိုက်ပြီးတော့နိုင်ငံတော်မှာရှိတဲ့လူငယ်တွေကိုထပ်စီရုံးနေတယ်ထပ်လိုက်ပြီးတော့စွဲနေတာပေါ့အဓိကတော့ quota စွဲလို့ပေါ့ရက်ွက်ထဲမှာမဖြစ်မနေရအခုကျွန်တော်ကိုလည်းစာပို့ပြီးတော့ပြောပြထားတဲ့တိုင်ထားရတယ်အများကြီးရှိတယ်အဲ့ဒါကတော့တို့ဘယ်မျိုးနယ်ကကျွန်တော်ရက်ွက်တွေဒီနေရာတွေအတိအကျပြောလို့ရတယ်လူနာမယဆပြောလို့ရတယ်အဲ့ဒီမျိုးနယ်မှာတိန်50 60 80စီပေါက်သေးဖြစ်နေပြီစစ်မှုထမ်းဥပဒေမှာမဲပေါက်တဲ့လူကိုမလိုက်ချင်လို့ချင်းအ ਨੇ သောတိန်50 60 80စသည်ချင်းမျိုးစုံပေးနေရတယ်ဆိုတဲ့ဟာကိုမြန်မာတိုင်းကံလုံးမှာဘယ်နေရာဘယ်ဒေတာတွေကဆာကျွန်တော်တိတိကျကျပြောနိုင်ပါတယ်ဒါပေမဲ့အဲ့ဒီဒေတာပေးဖို့လာတဲ့ပြည်သူတွေရဲ့လုံခြုံရေးကြောင့်ကျွန်တော်တို့မပြောလို့ပါဘူးအဲ့တော့လက်ရှိအပတ်စဉ်1 2 3တင်နန်းဆင်းပြီးတော့၄ရတော့တက်နေစေဖြစ်တယ်ငါးကိုစက်တင်ဖို့စစ်ကောင်စီကဒီ6လပိုင်း9ရက်နေ့မှာစတင်ပြီးတော့ခေါ်နေပြီအဲ့တော့လက်ရှိ1 2 3တင်နန်းဆင်းတဲ့เนาะပြည်သူတွေကိုဘယ်နေရာကိုပို့မလဲပို့မလဲဆိုတော့ရှမ်းပြည်เนาะကရင်ပြည်ရဲ့ရှမ်းပြည်မြောက်ပိုင်းရဲ့ရခိုင်စစ်မြေကြီးကိုပို့ပြီးတော့ဒီနေရာကိုပို့တော့ပြည်သူချင်းပြန်လဲတိုက်ခိုင်းတဲ့အစီအစဉ်ကိုလုပ်တော့အဲ့တော့စစ်မှုထမ်းဥပဒေမှာစစ်တပ်ထောက်ခံလူတွေပါတယ်ဗျစစ်တပ်မထောက်ခံတဲ့လူတွေပါတယ်တော်လိုင်းတပ်ဖွဲ့ဝင်တွေပါတယ်အဲ့တော့စဉ်းစားကြည့်ပါလက်ရှိစစ်မှုထမ်းဥပဒေကနောက်ထပ်ဆွဲဖို့ဟာလည်းအများကြီးရှိသေးတယ်အဲ့တော့လက်ရှိစစ်မှုထမ်းဥပဒေကိုမချင်းဆွဲပါနော်နော်တော်လိုင်းမပြီးမချင်းပါစစ်တပ်ကိုထောက်ခံပါတဲ့လူတွေရဲ့အစစစ်မှုထမ်းဥပဒေနဲ့ဒီဆွဲတဲ့အရာကိုလက်မခံမဲနဲ့ပြည်ပကိုထွက်ပြေးနေတယ်အဲ့ဒီအချိန်မှာပြည်ပမှာဒုက္ခရောက်ပြီးအခုလိုဖမ်းဆီးခံရတဲ့လူတွေနော်ဒီ28ယောက်ကိုတော့အရန်လေးစားတယ်နော်တကယ်ကိုလိုက်လိုက်လဲလဲလေးစားတာဘာဖြစ်လို့လဲကျွန်တော်တို့အဲ့ဒါလို့လုပ်ဖို့အချိန်တန်ပြီးတီးသူညီလို့ချင်းဘာမစိုးလုပ်လို့ရတယ်ဆိုတာအဲ့ဒါတွေကမိပေါင်းထိုးပြတာနောက်ထပ်ကျွန်တော်တို့ကအစီအစဉ်နဲ့ရှိသေးတယ်ဒါဟာဘာလဲဆိုတော့အခုလိုမျိုးစစ်ကောင်စီကတိုင်းပြည်အနှံ့တီးသူတွေကိုမတရားဆွဲတယ်ပေါ်တာဆွဲတယ်တရက်ကွက်ကိုဗနေရောက်ဆိုးတဲ့ဟာမတရားစစ်မှုထမ်းခိုင်း
ပြီးတော့ပြည်သူအချင်းချင်းပြန်တက်ဖို့လှုပ်လာတာကိုကျွန်တော်တို့ဟန့်တားနိုင်မှုနည်းလမ်းတွေရှာထားတယ်အဲ့ဒါကဘာလဲဆိုတော့စစ်မှုထမ်းဥပဒေနဲ့တိုင်းရင်းတပ်ဖွဲ့ကိုရောက်လာတဲ့လူတွေထဲမှာကျွန်တော်တို့ပြည်သူတွေအများကြီးပါအဲ့တော့လက်ရှိရှိပြီးသားအောက်ခြေတပ်ဖွဲ့ဝင်တွေရောအဲ့ဒီစစ်မှုထမ်းဥပဒေရဲ့တင်နန်းဆင်းတဲ့စစ်သားတွေပေါ့ဗျာပြည်သူတွေပေါ့စစ်သားတစ်ဖြစ်လဲပြည်သူတွေရောကျွန်တော်တို့ထုတ်ပြန်ကြေညာပေးမဲ့အစီအစဉ်တွေစွဲနေတယ်အဲ့ဒါဘာလဲဆိုတော့တိုင်းရင်းမှုတကောင်ကိုရှော့လာနိုင်ဘလောက်တပ်ခွဲမှုတကောင်ကိုရှော့လာနိုင်ဘလောက်ဂျူဟာမှုတကောင်ကိုရှော့လာနိုင်ဘလောက်စတဲ့ဖြင့်ကျွန်တော်တို့ထောက်ပံ့ကြီးပေးပြီးတော့အဲ့လိုလှုပ်လာတဲ့เนาะရဲဘော်ကိုလည်းကျွန်တော်တို့ပြပတိခေါ်ထုတ်ပြီးတော့တူရဲ့မိသားစုလုံခြုံရေးအစအကုန်ထောက်ပံ့ပေးမယ်တူအတွက်လည်းထောက်ပံ့ကြီးဝင်ဘလောက်ဆိုတဲ့ဟာမျိုးလည်းကျွန်တော်တို့ပြန်လဲတောက်ပြန်မဲ့အစီအစဉ်တွေကျွန်တော်တို့ဆွဲနေပါတယ်โอเคနောက်ပြီเนาะအဲ့တော့ဘာလဲကျွန်တော်တို့အဓိကကျွန်တော်တို့ပြည်သူညီဖို့ပဲလိုအပ်တယ်တခါတိုင်းမေးလိုက်မယ်စစ်ကအာဏာသိမ်းတာကိုလက်မခံတဲ့ပြည်သူကိုမဟုတ်ဘူးเนาะမင်းတို့စစ်တပ်ကိုထောက်ခံပါတယ်ဆိုတဲ့သူတွေလက်ရှိစစ်မှုထမ်းဥပဒေထဲမှာဝင်ပြီးတော့စစ်ထဲကိုဘာကြောင့်မဝင်ရဲတာအဲ့ဒါလေးပဲဖြစ်ပြီးွားနော်ဝင်မယ်လို့အခောက်တုနဲ့ဝင်မရင်းနဲ့နော်ကျွန်တော်ရှိမှစစ်သားထောက်ခံပါတယ်ဆိုပြီးတော့နော်မဲပေါက်လို့တီပောက်ကိုဖတ်ပြေးလာတဲ့လူတွေအများကြီးရှိတယ်နော်အဲ့တော့တကယ်ကိုလက်မခံနိုင်တဲ့အရာကြီးဒါကြီးကမတရားပါဘူးဆိုတာကိုကိုကိုတိုင်နဲ့တိနေတဲ့အရာကြီးကိုဝိုင်းပြီးတော့စန့်ကျင်ကြမှာလားစစ်ကောင်စီကစစ်မှုထမ်းဥပဒေစကားစမ်းမှာဒါစစ်တပ်ထောက်ခံတဲ့ကောင်တွေအစပြောထားတာနော်စစ်သားတယောက်ကိုလကအ ਨੇ သုံး9သိန်းပေးမှလို့4သိန်းကျော်ပေးမှလို့ပြင်ညာပေးမယ်လက်ရှိချိန်မှာ3,000-5,000နဲ့မပူတာလူတိုင်းသိတယ်မယုံရင်တွတ်ဆုံစမ်းကြည့်လိုက်နော်အဲ့တော့စစ်မှုထမ်းဥပဒေဒီတိုင်းပြည်လုံခြုံရေးအတွက်ချင်းတွိုင်းတော့မြန်မာနိုင်ငံမှာရှိတဲ့ပြည်သူအလုံးအမျိုးသားကြိုးစည်းပွားအတွက်စစ်မှုထမ်းဥပဒေကိုပြဋ္ဌာန်းပြီးတော့ပြည်သူတွေကိုစစ်မှုထမ်းထိုင်းနေတာလားမင်းအောင်နိုင်အပါဝင်လက်ရှိလက်တဆုပ်စာစစ်ဘိုလ်ချုပ်တွေရဲ့အာဏာရရေးအတွက်တည်သူတွေအတက်ကိုချနှင်းနေကြတာခမင်းစားတဲ့လူတိုင်းတည်ဟုတ်တယ်ဒါယူကျွန်တော်တို့ပြည်သူကလက်ခံပေးလိုက်မှလားလက်စင်းပေးလိုက်မှလားကျွန်တော်တို့စခဲ့တဲ့လမ်းစုံငန်းတိုက်တော့မယ်ကျွန်တော်တို့ရှောက်ခဲ့တာလည်းအောင်မြင်နေပြီဒါကိုကျွန်တော်တို့တွေပြက်ပြက်တန်းတန်းအနာခံပြီးတော့ဆက်လျှောက်ကြဖို့လိုအပ်တယ်ကျွန်တော်ဟန့်တာဒီတို့ညီတို့ချင်းအရာရာကိုကျွန်တော်တို့လုပ်မယ်เนาะဒါကြောင့်မလို့တော်လိုင်းနဲ့ပတ်သက်လို့တောက်စိတ်တွေမမွေးပါနဲ့တတိတော့ထားတတိဆိုတော့ဘယ်အရာဖြစ်ဖြစ်ကျွန်တော်တို့ထားမယ်เนาะတတိဆိုတော့ပိုတယ်မရှိဘူးဒါပေမဲ့အကြောက်တရားနဲ့ခြောက်ချပြီးတော့ငါထိဝါမလားဟဲ့ဆိုတော့အတွေးမျိုးနဲ့တော်လိုင်းရေးမှမတွေးမိပါစေနဲ့အမှန်တရားအတွက်အလုံးလုံးနေတာကျွန်တော်တို့မတရားမှုအတွက်လုပ်နေကြတာမဟုတ်ဘူးတက်တက်တာတာရေရေတည်တည်ရှစ်ဆက်ကြမယ်အမှန်တရားကိုလက်ကင်ထားပြီးကျွန်တော်တို့အောင်မြင်တဲ့ပန်းတွေရအောင်သွားကြနော်အခု28ရောက်တော့တတိယအကြိမ်ထပ်ပြီးအလေးပြုတယ်ဗျာနော်တကယ်ပဲလေးစားလို့အဲ့လိုဖြစ်နေရမယ်နော်တနိုင်ငံလုံးစစ်မှုထမ်းတင်တန်းဆင်းလာတဲ့ရဲဘော်တွေလည်းဒါကိုနမူနာယူနိုင်ပြီးတော့လှုပ်ဆရာရှိတာကိုတက်ပြတ်တာတာလှုပ်ကြဖို့တိုက်တွန်းပါအားလုံးဖိုက်နေမှာကျွန်တော်တို့တွားကျင်တဲ့ပန်းတိုင်းရောက်ရောက်ပဲကဲဒါကကိုစီးရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဒီသတင်းကတော့တကယ်ပဲဝမ်းသာစရာလည်းကောင်းတယ်ချီးကျူးစရာလည်းကောင်းပါတယ်နော်နောက်ထပ်ဒီစစ်မှုထမ်းဥပဒေနဲ့ဆွဲခံရတဲ့လူတွေလည်းဒါနမူနာယူသင့်ပါတယ်နော်โอเคကျွန်တော်နောက်ထပ်ပါเนาะ NUG ကဖက်ဒရယ်ရဲ့ဝင်ကြီးဒုဝင်ကြီးနေပါเนาะစကားပြောထားတဲ့ဟာတွေတစ်ချက်လောက်တွားရင်နှောက်ကြည့်လာเนาะအောင်မို့ဆရာနာရှင်စနစ်ကနေတနိုင်ငံလုံးလွတ်မြောက်ဖို့အခြေအနေဘယ်လောက်ထိနီးကပ်လာပြီလို့ဆရာပြောနိုင်မှာတဲ့အခုခြေနေကတော့ကျွန်တော်တို့ဒီ3နှစ်တောက်တွင်းမှာဟိုတိုက်ပွဲခြေနေနဲ့ပတ်သက်တော့ဟိုအရင် next ဆိုင်တော့အများကြီးအဲစီလိုညီမှုရှိလာတယ်ပေါ့เนาะကျွန်တော်တို့ဆော်ဗ်ဝဲမှုအားလုံးမှာပူးပေါင်းဆောင်ရွက်ကြတယ်ဘယ်ဟိုတထတဲ့တော့ဟိုဖြစ်နိုင်တဲ့အခြေအနေအော်တီတော့မရောက်သေးဘူးပြောလို့လဲဆိုလို့ရှိတတ်တီကမီမျိုးစုံရှိတော့ပေါ့သူတတ်ကိုတတ်ဖြစ်တယ်ကကျတော့ဒီချိန်တော့ကွန်မတ်အမတ်ပုံစံတိုင်းတော့တော့ဖို့နည်းနည်းတော့ဟိုအချိန်ယူရအောင်ဖြစ်ပါတယ်ကျွန်တော်တို့ကဒီခုဆင်းမြောက်နေပြီးတော့ကျွန်တော်တို့စကဲတိုင်းမန္တလေးတိုင်းအထိနောက်ဘုရောဟိုဆောက်ကျွန်တော်တို့ရခိုင်အဲ့ဒီအထိကိုတော့ဟိုကျွန်တော်တို့အခြေအနေရဆိုလို့ရှိရင်တော့နည်းပေါင်း90အပြည်တွင်ပျောက်ကျဆင်းတဲ့ဟိုနိုင်ဆက်ကျင်းတော့ဒီနေ့တော်လာကြီးကအင်မတန်မြန်ဆန်တယ်လို့ကျွန်တော်တို့ဟိုယူဆလို့ရတယ်တုတ်ပေမဲ့လည်းဒီယူဆချက်ကတကယ်အတိအကျတကယ်ဖျော်တတ်ဆက်တော့မလားဆိုတာကကျွန်တော်တို့အခုကျွန်တော်တို့တော့အနေနဲ့ဒါဟိုအုတ်ချိုးရည်ဒီစီရေးကိစ္စဒီနိုင်ငံရေးဒီတထတဲ့ဖြစ်လားဆိုတဲ့ပုံမှန်အမှိုင်းမှုတည်ပါဟုတ်ကဲ့ဆိုရေးရကိစ္စပဲဖြစ်တဲ့ခါတော့ကျွန်တော်တို့ဒီဆောင်ရွက်တဲ့လုပ်ငန်းဒီကဟိုနောက်နာမည်ဒီဟိုစားမှာเนาะကျွန်တော်တို့ဒီပြည်내
အော်ပြည်နယ်အားလုံးနော်တိုင်းဒေသအားလုံးရတာဖက်ဒရယ်စနစ်နဲ့တောင်းမဲ့ဟာဖြစ်တဲ့အခါကျွန်တော်တို့အဲ့ဒီကိစ္စကိုကျွန်တော်တို့ဒီတိုက်ပွဲဆွေးနွေးတဲ့ဆောင်ရွက်တဲ့ပြည်စင်နာတွေပဲကျွန်တော်တို့ဒီဟာဒီကိုကျွန်တော်ဆောင်ရွက်နေပါတယ်နောက်ဘုရောအသက်ဆိုင်ရာပြည်နယ်အစီအမခေါင်းစည်းတွေရှိမယ်တပ်ပြားတွေရှိမယ်ကျွန်တော်တို့ဟိုတွေ့ဆုံပြီးတော့ဟိုပြည်နယ်ကိုတိုင်းဒေသဖက
ตอลายเนี่ยดูๆเสร็จแล้วพี่တော့คุณน่ะฉิดได้สิทธิ์ดันเนี่ยพี่เราสู้ที่ที่สอบจิตได้สิทธิ์ดันเนี่ยเสอานาสิอ้อมมาล้มหยอดจิตได้สิทธิ์ดันเนี่ยเราတို့ตอลายเนี่ยดูปอกขาไปบาใส่ชิไปบาโดราจีไปบาไปสอบอยู่ที่อานุหาทําไมฉิดผิดได้เพราะไอ้ตําหนิเนี่ยเราတို့ ဟုတ်ပြီကျွန်တော်နောက်ထပ်ပါเนาะဒီမနေ့ကတော့အဘအစီအစဉ်ကဥစဉ်တည်ပြီးတော့တင်ပေးခဲ့တယ်ပါเนาะဒီမနေ့မှာတော့အခုကတော့ဒီဥပောက်စီကဘာတွေလုံနေလဲပါเนาะသူလည်းမရက်ပါဘူးเนาะအခုဆိုရင်သူလည်းသူ့ရဲ့ဥစားပါเนาะသူ့ရဲ့တက်ကျွမ်းတဲ့ဟာလေးနဲ့သူတော်လိုင်းကြီးတွေလုံနေဖြစ်ပါတယ်เนาะအဲ့တော့ဥပောက်စီနဲ့ဟိုဒီဥစဉ်တီကတွဲပြီးတော့ပါเนาะအဘအစီအစဉ်လေးအာမလုပ်ဖြစ
ติดกันนี่คือเนี่ยจะดีกว่าเนาะเนี่ยนะสักกูเนาะไปไปหมดเนาะติดกันนี่เนี่ยจะดีอ่ะจนเราเซนโยกูไรยีเลยนี่ได้หมดเนาะยีเลยไปเอากูไรเลยยิ้มสาวเนี่ยจนเราดูยีเลยยิ้มสวยดีอ่ะบ้าสิจิจนเราดีดูดีเนี่ยที่ด้วยมือชีวะเลยเนาะไอ้กูว่าเราดีสิจิมาจนเราว่ามาป่าวันจุดดอกบ่เนาะไปเลยสิเราจริงๆเราจนเราลูกเจ้าสาวเราเดี๋ยวเช้ามาจนเราหนีเนี่ยจะลูกเนี่ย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 เนี่
ကျွန်တော်ကအဲ့ဒီအကူကြီးပေါ့နော်ကမ်ပိန်းတွေအဲ့ဒါတွေကလည်းအကူကြီးတောင်းတာတွေကလည်းများလာတယ်အတွက်ကျွန်တော်လုပ်ဆရာတွေနည်းနည်းများပါတယ်နောက်ပြီးတော့ဒီရင်းနှီးဆွေအကူပေါ့စီမင်းသားလေးလို့ကပြပါကွန်မန့်နေတယ်ပါအဲ့တော့ကျွန်တော်ကဒီတောင်းဆိုတဲ့ဗီဒီယိုလေးကိုအကြာကျွန်တော်ကပြတယ်မဆန်းလေးလောက်ဝင်တယ်ပေါ့နော်ရှေ့ကြီးစီရှေ့ကြီးစီနော်အဲ့အဲ့မှာလည်း အာမင်းမီလေးရောမင်းသားလေးရောချစ်စရာရန်ကောင်းနေနော်အဲ့လိုဟာပေးကြတယ်ချစ်စရာရန်ကောင်းဟုတ်ကြည့်ပါဦးအဲ့အဲ့တော့ဒီအစီအစဉ်မှာတော့ဟိုကျွန်တော်ကမပါဝင်ဖြစ်တော့ဘူးကောနော်အဲ့အခုဘာဖြစ်လို့လဲဆိုတော့ကျွန်တော်အဲ့ဒီမှာလဲဒီကျွန်တော်တက်တဲ့အနုပညာနဲ့တော်လန်ပြီးတော့အနုပညာတိုက်ပွဲဝင်ခဲ့တယ်အခုကတော့ကျွန်တော်တဆင့်တက်ပြီးတော့ဒီကြံနဲ့ကျွန်တော်တက်မြောက်ထားတဲ့အနုပညာ
ုံးဝင်မှုအတွက်မတူတဲ့ပုံစံမျိုးတွေလေ။ဟုတ်မတူတဲ့ပုံစံနေနဲ့ပေါ့နော်။ဒီအမှုပညာတွေနဲ့ဒီတော်လိုင်းမှာဆက်လက်ပြီးတော့တိုက်ပွဲဝင်မှုအတွက်ကိုဒါအခုအနေနဲ့ဆိုရင်ဒါကျွန်တော်များများလည်းပြင်ဆင်ထားတယ်ပေါ့နော်။ဟုတ်ကဲ့ဟိုတော်လိုင်းရဲ့တာဝန်တရက်အနေနဲ့ဒီဘာစီစဉ်မှာကိုပေါ့စီရဲ့တော်လိုင်းနဲ့ပတ်သက်တဲ့ကဏ္ဍတစ်ခုပေါ့နော်။ PPV စိတ်ဘိုဒီတစ်ခုအတွက်ကောနောက်တစ်ခုကစိုက်ဝါအတွက်ကောအဲတော်လိုင်းအတွက်အကျိုးဖြစ်မဲ့ကိစ္စကိုတာဝန်တစ်ခုအနေနဲ့တခန်းရက်ပေါ့နော်။တခန်းတခန်းပါပေါ့နော်။တခန်းတခန်းနာ PPV ကျင်းတတ်လိမ့်မယ်လို့လည်းကျွန်တော်ကမျှော်လင့်ပါတယ်။မျှော်လင့်ပါတယ်ဟုတ်ကဲ့။ဟုတ်ကဲ့။အဲနောက်တစ်ခုကအခုဆိုရင်ကိုပေါ့စီလည်းဒီဒီဒီစီဇန်နားလိုက်တာပိုကောင်းလိမ့်မယ်ပေါ့ဆိုတော့အပြင်မှာဟိုစကားပြောတဲ့အခါမှာဒီလိုဒီလိုဇေယုတ်ဒီဒီလိုဒီလိုခြေလေးလက်ပြပါပါလာပြည့်တဲ့အတွက်နောက်တစ်ခုကကျွန်တော်ကဲခက်ကြည့်တဲ့အခါမှာဟိုဟိုအပြင်ပြပလူနေမှုဘဝမှာပါအဲ့ဒီရဲ့ side effect တွေအများကြီးခံစားရတယ်ဟုတ်တယ်ဟုတ်အရင်တော့ဆိုရင်သပင်ဒီကျွန်တော်တော်လိုက်စားတော့သပင်အမဲဟုတ်ဒါပေမဲ့အဲ့ဒီနေ့စဉ်အဲ့ဇန်ညုံးနေရေးပါလားအဲ့သပင်နေတပြေးနေဖြူလားအဲသူလာပြီးတော့ကျွန်တော်တော်လိုင်းစားတွေပြောအိမ်မက်မမက်ဘူးအိမ်မက်မက်မအောင်ဒီဒီနေ့ပြီးရင်လက်ပြန်အတွက်ဒီစစ်ကောင်စီကိုငါတို့ဘလို့သမားမလဲဘလို့တုတ်ပြန်လဲဒါမျိုးတွေပဲစဉ်းစားတော့အိမ်မက်တော့မမအောင်ဘောနော်အဲ့တော့ဒီအရင်ကဒီလိုနဲ့ပြည်ပြည်ကြအစီအစဉ်မှာကျွန်တော်အနေနဲ့တော်လိုင်းပါဘောနော်တခန်းတခန်းကကျင်းနေပြပါဘောကျင်းနေပြပါကျွန်တော်ဆက်လက်ပြီးတော့အစ်စ်ဟာလာမတူညီတဲ့အမှုပညာတွေနဲ့ဟုတ်ဒီအမှုပညာတော်လန့်
တိုက်ပွဲဆက်ပြီးဝင်နေမှာပါเนาะအဲမင်းသားလေးတွေလည်းဟိုပြည်သူကမြင်ရတာဖြစ်တဲ့အတွက်အဲပြည်သူလည်းတော်တော်ကိုမိဘပြည်သူတွေလည်းဟိုကျင်တတ်ကြလိမ့်မယ်လို့ပြောလင်းနေမင်းသားလေးလို့ဟိုမိကပြင်လာတာလည်းအရင်လာပြောပါဦးမိကပြင်လို့လည်းပါလေဘိုက်လေးချက်စုလားချက်ဘိုက်ချက်အစ်ဒီကဂျာစီအင်ကြီးတော့မရှိဘူးကျွန်တော်အဲလုံးကဆိုရင်ဒီအောက်ကမင်းသားအင်ကြီးအောက်ကမင်းသားအင်ကြီးဆိုရင်သူကမရှိဘူးကမကန်ချုပ်ရတယ်ရရလို့ချိုးရတယ်နောက်ပြီးတော့အောက်ကမှတ်သူတိုင်တိုင်းစွကျေလေးကိုတောင်းဝရပါလေအဲကျွန်တော်ကဘဝဘယ်လိုစွကျေတော့မရှိတဲ့ဘဝနော်တမန်ကဖနက်ကောပါဖနက်မပါဘူးဟုတ်တော့ရန်ကုန်မြို့လောက်ဆိုရင်တော့တမီးပေါ့နော်အမေမင်းသမီးကိုလည်းပြောရတယ်နောက်တဲ့ဟိုသားမင်းသားသားပေါက်စီနဲ့ဟိုကမယ်ဆိုရင်နည်းနည်းလေးဟိုနှိမ့်ပြီးတော့ကပေးပါတဲ့သူတို့မင်းသားကိုမမြင်ရမှာဆိုလို့ဒါမင်းသားကိုကပေးရတယ်တဲ့မလားသူပြည့်တဲ့တကယ်မင်းသားကိုကပေးတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အဲတုန်းကလေမိဘပြည်သူများရဲ့ကိုစားကိုပေါ့စီမင်းသားအများကြောက်ပြီးသားပေါ့စီကိုလည်းကျေးဇူးတင်ပါတယ်ဘလို့အများကြောက်အများကြောက်ပြီးသားပေါ့စီအများချစ်တယ်တော့လို့အများချစ်တယ်ဟုတ်ပါတော့တစ်ခုပြန်ပြရမယ်နော်အများချစ်ပြီးသားပေါ့စီဟုတ်တယ်ဒါလည်းသိမကိုက်ဘူးအနောက်မှာတော့ဒါကတော့ဥပုပ်စီတို့ရဲ့အစီအစဉ်တစ်လေးပဲဖြစ်ပါတော့เนาะအဲ့တော့ဥပုပ်စီကအခုချိန်မှာဆိုတော့မင်းသားကနေပေါ့နော်သူတို့ဒီတခြားပုံစံလေးတစ်မျိုးနေပေါ့နော်တော်လိုင်းကြီးဆက်လုပ်နေတော့တွေ့ရပါတယ်เนาะဒီစားစီကောင်းပါတယ်ဟုတ်ကဲ့နောက်ဆုံးနေတော့เนาะမနေ့ကဒီမန်းလေးမှာဓမြတိုင်းဝင်နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီအားလုံးကတော့ပြည်သူတွေကတော့အားလုံးကတော့ခံမှန်းမိသားပေါ့နော်စစ်ကောင်စီရဲ့လူတွေဆိုတော့တေးကြတယ်ပေါ့နော်အဲ့ဒီပုံမှာကြုံမင်းဘယ်လိုပြောထားလဲဆိုတော့ကျွန်တော်ပြည်သူအတူတစ်ချက်ကြည့်လိုက်အောင်เนาะမလာမလဲတခါမေလာမလဲမန္တလေးမဟာအောင်မြေမြို့နယ်မှာ84နဲ့85လမ်းကြား39လမ်းနဲ့လမ်းလေးစကြား10သန်းဆိုရွှေတိုင်းခေါ်ရတယ်ဒီအဲ့ဒီမှာလဲဓမ္မတိုက်ကောမနစ်ကတော့ဆိုရင်ဇန်နဝါရီလတုန်းက10သန်းရွှေတိုင်းမှာပဲတခါလူအမျိုးသုံးရောက်လာပြီဓမ္မတိုက်တယ်ချက်သွားတယ်ဒါပေမဲ့မနစ်ကနိုဝင်ဘာမှာလဲမန္တလေးချမ်းရိုင်တန်းမြို့နယ်လမ်း30 30လမ်း30 82 83လမ်းကြားအောင်ဆိုရွှေတိုင်းမှာဓမ္မတိုက်တာဖြစ်တယ်နော်တခါပြီးတော့မနစ်ကအောက်တိုဘာမှာပဲတခါမန္တလေးမဟာအောင်မြေမြို့နယ်84 51 52လမ်းကြားပေါ်ဦးဆိုရွှေတိုင်းမှာဓမ္မတိုက်မှုဖြစ်တယ်ဟုတ်နော်အဲ့တော့ပြောရရင်တော့ပြောရရင်တော့2021 22တုန်းကလည်းဖြစ်ခဲ့တယ်ဆိုတော့ပြောရရင်တော့ဒီနှစ်နှစ်ဒီနောက်ဆုံးနှစ်နှစ်တွင်မှာပေါ့နောက်ဆုံးနှစ်နှစ်တွင်မှာရွှေတိုင်းမန္တလေးမှာရွှေတိုင်းဗတ်တဲ့ဟာ10ကျင်းကြီးပါဖြစ်တယ်ရှိတယ်ဆိုတော့ဒါတွေအကုန်လုံးရဲ့တရက်ခန်းတွေရောရဲတွေကမိပါသလားဆိုတော့ခုထိတော့တစ်ခုချင်းမိတယ်ဆိုတော့ရှင်းရှင်းလင်းလင်းကျွန်တော်တို့သတင်းထုတ်ပြန်နိုင်တာမတွေ့ရဘူးမိတာလည်းရှိတယ်မမိတာလည်းရှိတယ်မမိတာပုံများမမိတာပုံများအဲ့တော့ကျင်းပြရအဲ့ဒါမှမဟုတ်ရဲတပ်ဖွဲ့ကလည်းစစ်တပ်ကလူဖြစ်နေနော်ကျွန်တော်တို့ရဲတပ်ဖွဲ့ကိုပြည်သူရဲတပ်ဖွဲ့ကျွန်တော်ရဲတပ်ဖွဲ့ကမြန်မာနိုင်ငံရဲတပ်ဖွဲ့ပြည်သူရဲတပ်ဖွဲ့ပြည်သူလူ့ကိုကာဝေးစောင့်ရှောက်မယ်ကူညီပေးမယ်အဖွဲ့တရားဥပဒေစိုးမိုးရေးထိန်းချုပ်ပေးမယ်အဖွဲ့လို့ကျွန်တော်တို့ကမျှော်လင့်ထားတာဒါပေမဲ့အဲ့ဒီအဖွဲ့ကအဲ့လိုဖြစ်နေသလားမဖြစ်နေသလားကတော့ခုလက်ရှိခင်ဗျားတို့မြင်နေရတဲ့မြင်ကွင်းတိုင်းကျွန်တော်တို့ဘာမှကျွန်တော်ဘာမှမချက်မပေးလို့ဒါကခင်ဗျားတို့ပြည်သူလူတယောက်ချင်းစဉ်းစားလို့ရအောင်နိုင်ငံတော်ကာဝေးတဲ့တပ်မတော်ဆိုတဲ့အဖွဲ့စီကလည်းကျွန်တော်တို့ပြည်သူလူတို့ကာဝေးစောင့်ရှောက်ဖို့လို့တော့ဖွဲ့စည်းထားတာပဲတို့ကပြည်သူလူတို့အတွက်နိုင်ငံတော်နဲ့ပြည်သူအတွက်တပ်ပင်သေးသေးဆိုပြီးတော့ဖွဲ့ထားတာပဲ။ဟုတ်ကဲ့။ဒါပေမဲ့ပြည်သူတို့ကပြည်သူနိုင်ငံတော်ပြည်သူလူထုအတွက်အသက်ပင်သေးသေးဆိုပြီးဖွဲ့ထားတဲ့တပ်မတော်တွေမှာလည်းတကယ်ပဲနိုင်ငံတော်ပြည်သူအတွက်ကိုကာဝေးဆောက်ရှောက်တဲ့သူတွေရှိသလားဆိုတော့တချို့တွေကတော့မရှိလို့လည်းမရှိတဲ့လူတွေစစ်ပြေးတွေပေါ်လာခဲ့တာပဲ။ဆိုတော့တခါတရံကြရင်ကျွန်တော်တို့ကဟိုအရာအလုံးကိုစစ်တပ်ပေါ်မှာရဲပေါ်မှာကျွန်တော်တို့မှာကျွန်တော်တို့ပဲရှိရောသူတို့ပြောတဲ့စကားလို့ဘောလို့ကဲဒါတော့เนาะကြုံပြပြီလို့ဖြစ်ပါတယ်เนาะဒီကိစ္စကတော့သူတို့ဘက်မှာသူတို့လည်းသိပါတယ်เนาะဒီတပြတ်ထိုက်တဲ့လူတွေအစ်စ်သားတွေဒါမှမဟုတ်လည်းဒီရဲတယောက်ပေါ့เนาะရဲရာရှိတွေဖြစ်နေပြီဆိုတော့သူတို့လည်းခံမမိသားဖြစ်ပါတယ်เนาะအဲ့တော့ဒီလိုမျိုးဒီလောက်ထိပေါ့เนาะဒီလုံချုံတင်းကျက်တဲ့မန်းလေးမြို့မှာဒီလိုမျိုးတပြတ်တိုက်ရတာသူတို့ဖွဲ့ပဲရှိရတယ်เนาะကျန်တဲ့ဖွဲ့တယ်ဘလို့တိုက်ရမလဲเนาะအဲ့တော့ဒါတွေသူတို့တိတိကျကျနေတဲ့သတင်းလိမ်ဖုံးပေးနေတာပေါ့เนาะအဲ့တော့ပြည်သူတွေရဲ့ဒီဘန်ဒါတွေပြည်သူတွေရဲ့ပစ္စည်းတွေကိုဓမြတိုက်မှုတမများခွင့်ပြုပေးသလားပေါ့เนาะကျွန်တော်တို့စဉ်းစားမယ့်အခြေအနေမှာရှိပါတယ်เนาะဟုတ်ကဲ့ဒီနေ့လေကြီးတစ်ဖြတ်အနေနဲ့သတင်းရတယ်လောက်ပဲဖြစ်ပါတော့စာဆုံးကြည့်ပေးသူရောက်စတိုင်ကိုအထူးပဲကျေးဇူးတင်ပါတယ်ညနေကျမှကျွန်တော်နောက်ထပ်သတင်းတော်နဲ့ပြန်ပြီးတော့တွေ့ကြမှာနော်